မင်္ဂလာပါဓမ္မမေဆွေများခင်ဗျာယခုတစ်ခေါက်မှာတော့ဗုဒ္ဓနိကျတမထဘာဝနာဖြစ်တဲ့ဇံပိုင်းတွေကိုမျှဝေတင်ဆက်ပြီးသွားမှာပဲဖြစ်ပါတယ်အခုမှစပြီးတရားကိုလိုက်စားနေကြတဲ့စိတ်ဝင်စားလေးလာလို့ကြတဲ့ဓမ္မမေဆွေတို့အနေနဲ့စရုဒ္ဓဇံတမာတိဆိုတာဘာလဲဘဝင်စိတ်ဆိုတာဘာလဲစတာလို့ညာပတ်သက်ပြီးအတော်များများသိကျင်ကြမှာမှန်ပါပဲဒီအကြောင်းလေးကိုလေးလာမှသာသိရှိလိုကြတဲ့ဓမ္မမေဆွေများအတွက်အချိုးရည်ရွယ်ပြီးတော့ဖောင်းဆရာတော်ဘုရားကြီးဟောကြားတော်မူတယ်။တရားတော်တွေကနေပေါင်းလို့ပြီးတော့တည်တည်ချာချာမှတ်သားနိုင်လို့ရအောင်ထက်ဆင့်ပြန်လေကြီးဓမ္မလူတွေယူကျချန်နယ်မှာတစဉ်မျှဝေတင်ဆက်ပေးလိုက်ရပါတယ်။ဥစွာပထမစရုဒ္ဓဇံဓမ္မတိဆိုတာဘာလဲဆိုတဲ့အကြောင်းကိုမပြောခင်မှာဆရာတော်ဘုရားကြီးဟောကြားထားတဲ့အတိုင်းပရမဇံဓမ္မတိကနေဘဝင်စိတ်အကြောင်းစသည်လို့ကိုအစဉ်လိုက်ဖတ်ကြားပူဇော်ပြီးတော့မျှဝေတင်ဆက်ပြီးတော့မှာပဲဖြစ်ပါတယ်။ဘဝင်စိတ်နဲ့ဇန်သမารီများအကြောင်းကျေးဇူးတော်ရှင်ဖောင်းဆရာတော်ဘုရားကြီးကအခုလိုမျိုးအစီအစဉ်တကြဟောကြားထားတော်မူပါတယ်။ပထမဇန်သမารီအဲ့ဒီလိုလေ့ကျင့်လိုက်တဲ့အချိန်ခါမှာသမารီကငြိမ်ဝှစ်စွာကပ်ပြီးတည်နေပြီးတဏှာကြီးဒိဋ္ဌိုင်ရင်တဏှာကြီးတမနဲ့ဒိဋ္ဌိုင်ရင်တမနဲ့ရပြီနှစ်နာရီဒိဋ္ဌံရင်နှစ်နာရီရပြီအဒိဋ္ဌံတဲ့အတိုင်းအောင်မြင်မှုရှိနေပြီဆိုရင်တော့ထိုအချိန်ခါမှာထိုယောဂီပုဂ္ဂိုလ်ကဇန်အင်္ဂါကိုဆင်ញင်လို့ရပြီအာထုဆပုဂ္ဂိုလ်သည်ဇန်အင်္ဂါဆင်ញင်မှုနည်းပါသည်ဝင်စားမှုများပါသည်လို့ဝိသုဒ္ဓိမတ်အထကထာကဝိသုဒ္ဓိ148မဟာဒီ188သတ်မှတ်ပြီးထားတယ်အာထုဆပုဂ္ဂိုလ်အခုလိုနမိတ်ရစပုဂ္ဂိုလ်ကနမိတ်အပေါ်မှာဘာဝနာစိတ်ကိုရင်ဝှစ်စွာကပ်ပြီးတဏှာကြီးနှစ်နာရီစသည်ဖြင့်တည်နေအောင်လေ့ကျင့်ပေးရတယ်။အဲ့ဒီလိုလေ့ကျင့်တဲ့လုပ်ငန်းကိုဆိုက်ဆိုက်ဆူဆူအထူးမြဲမြံရှုအားတန်ဇန်ဟုခေါ်တဲ့။ဒီလိုလေရီဆရာတော်ဘုရားကမိတ်ဆွေထားတဲ့အာရမဏုပနေဇနဇန်လို့ခေါ်ပါတယ်။အလုံးကြီးတင်တော့ပနေတဲ့အာနာပါနပရိပါကနမိတ်အာယုံကိုဆိုင်ဆိုင်ဆူဆူနဲ့မြင်းမြဲမြန်မြန်တည်တတ်နေအောင်စိတ်ကလေးကိုတည်ပြီးကပ်နေအောင်ရှုနေတဲ့လုပ်ငန်းဖြစ်လို့ဒါကိုဇန်လို့ခေါ်တယ်။မြေရှုမိုးပြန်နေတာကိုဇန်လို့ခေါ်တာမဟုတ်ဘူး။မြေရှုမိုးပြန်တဲ့လုပ်ငန်းကတော့အဘိညာဉ်နဲ့ဆိုင်တယ်။အဲ့ဒါကအဘိညာဉ်ပိုင်းအခုပြောနေတာကဇန်ပိုင်းလေ။အဲ့ဒီတော့ဇန်ဝင်စားမှုများရမယ်။ဇန်အင်္ဂါကိုဆင်ញင်တာနည်းရမယ်။ဒီတော့ဒီအာနာပါနပရိဘာဂနမိတ်အာယုံမှာအနည်းဆုံး50-60ထိုင်လောက်ဘာဝနာစိတ်ကအဋ္ဌိဋ္ဌံတဲ့အတိုင်းတဏှာကြီးဒိဋ္ဌံရင်တဏှာကြီးနှစ်နာရီဒိဋ္ဌံရင်နှစ်နာရီငြိမ်ဝှစ်စွာကပ်ပြီးတည်နေပြီဆိုရင်တော့ထိုပုဂ္ဂိုလ်ဟာဇန်အင်္ဂါကိုဆင်ញင်နိုင်တယ်သို့တော့မှတ်ကြောက်တစ်ခုကတော့အဲ့ဒီအာနာပါနပရိဘာဂနမိတ်မှာတဏှာကြီးဒိဋ္ဌံပြီးတဏှာကြီးထိုင်လိုက်လို့တဏှာကြီးလုံးစိတ်ကကပ်နေတယ်ဆိုရင်အဲ့ဒီအချိန်မှာမိမိကဘေးတန်တွေကိုကြာမကြာနည်းနည်းအကဲခတ်ကြည့်ပါကြားနေသေးတယ်ဆိုရင်တော့ဒီဇန်ဒီဇက်တိုက်နေရသေးဘူးကြိုကြားကြိုကြားဇန်ကရော့ရော့နေတဲ့သဘောရှိတယ်ဇက်တိုက်ရပြီးဘာသာမှလည်းမကြားတော့ဘူးအလွန်ကြည်လင်တော့ပါနေတဲ့အာနာပါနပฏิပါကနမိတ်လေးနဲ့မိမိရဲ့ဘာဝနာစိတ်ဒီနှစ်ခုပဲရှိတော့တယ်လို့လည်းသိနေပြီဘာဝနာစိတ်ကလည်းအာနာပါနပရိဘာဂနမိတ်အာယုံမှာပဲငြိမ်ဝှစ်စွာကပ်ပြီးတည်နေပြီအာနာပါနပရိဘာဂနမိတ်အာယုံထဲမှာပဲဘာဝနာစိတ်ကနစ်မြုပ်နေပြီဆိုရင်တော့ထိုအချိန်ခါမှာဇန်အင်္ဂါကိုဆင်ញင်လို့ရနိုင်ပါပြီဒီဇန်အင်္ဂါတွေကဘယ်မှာဖြစ်သလဲလို့မေးတော့ရှုနေတဲ့ယောဂီပုဂ္ဂိုလ်ရဲ့နှလုံးအိမ်တွင်းမှာတည်ရှိနေတယ်ဟာရယဝိထုယုတ်ကိုမှီတွေ့ပြီးဖြစ်ပါတယ်ဒီလိုဖြစ်ပေါ်သွားတဲ့အတွက်ထိုယောဂီပုဂ္ဂိုလ်ကဇန်အင်္ဂါကိုဆင်ញင်နေဆိုလို့ရှိရင်ဟာရယဝိထုယုတ်ရှိရဘက်ကိုခိတခဏလှမ်းအာယုံဆိုက်ရတယ်ဥပမာတဏှာကြီးလောက်အာနာပါနပရိဘာဂနမိတ်အာယုံမှာဘာဝနာစိတ်ကိုငြိမ်ဝှစ်စွာကပ်ပြီးတည်နေပါစေလို့အဓိဋ္ဌာန်လိုက်တယ်အဓိဋ္ဌာန်ပြီးတဲ့အခါတဏှာကြီးပြည့်တဲ့အခါကျတော့မှဟာရယဝိထုယုတ်ရှိရာနှလုံးအိမ်ဘက်ကိုလှမ်းပြီးကြည့်ရတယ်တဏှာကြီးမပြည့်သေးရင်တော့
မကြည့်နဲ့နောက်တစ်ခုဒီအပိုင်းမှာသတိထားရမယ့်အချက်ကတော့ဒီအာနာပါနပရိဘဂနမိတ်ကိုအာယုံယူနေတဲ့အပိုင်းမှာဇံမဆိုင်ခင်အပိုင်းလေးကိုတော့ဥပဇာရသမารိနေမီလို့သတ်မှတ်ပါတယ်ဇံဆိုင်သွားတဲ့အပိုင်းကိုတော့အပ္ပနာသမารိနေမီလို့သတ်မှတ်ပါတယ်ဒီလိုသမารိနှမျိုးကိုခွဲခြားသတ်မှတ်ထားတော့ဥပဇာရသမารိနေမီအပိုင်းလေးမှာခဏခဏဘဝင်ကြနေတတ်တယ်ဘဝင်ဆိုတာကတော့အတိတ်ဘဝဒေဂာနိကာလဗရဏတဏ္ဍဇောကယူထားတဲ့အာယုံကိုသာလှမ်းတည်တယ်ပစ္စုပန်ယခုလက်ရှိရှုနေတဲ့အာယုံဆိုရင်တော့ဘာအာယုံမျှကိုမသိဘူးအခုအာနာပါနပရိဘာဂနမိတ်ကိုရှုတယ်အဲ့ဒီနမိတ်ကိုလည်းမသိတော့ဘူးပစ္စုပန်အာယုံဆိုရင်ဘယ်အာယုံကိုမှဘာမှမသိတော့ဘူးအဲ့ဒီဘာမှမသိတဲ့ဒီစိတ်ကအတိတ်မရဏတဏ္ဍဇောရဲ့အာယုံကိုတော့သိတယ်ပစ္စုပန်အာယုံမှန်သမျှတာမသိတာအဲ့ဒီဘာမှမသိတဲ့စိတ်ကလေးတွေကိုဘဝင်လို့ခေါ်တယ်ဘယ်ကမ္မထာနဲ့ပဲရှုရှုပေါ့လေများသောအားဖြင့်တမာတိအတော်သင်ဖြစ်လာရင်တော့နည်းနည်းဒီဘဝင်ကြမှုလေးတွေတော့ဖြစ်တတ်ပါတယ်အဲ့ဒီဘဝင်ကြနေတာကဘယ်မဆိုင်ကြီးဖို့ဆိုင်ကြီးလို့ယူဆရင်တော့လမ်းဆုံးသွားပြီသာသနာနဲ့တွေ့တာဘဝတစ်ခုဆုံးသွားတာပဲမဟုတ်နိဗ္ဗာန်နဲ့အဝေးကြီးရှိသေးတယ်။ယုံနံတော်မတည်သေးတဲ့အစင်မဲဖြစ်ပါသေးတယ်။ဒီတော့အာနာပါနပရိဘာဂနမိတ်အာယုံမှာဘာဝနာစိတ်ကတဏှာကြီးနဏှာကြီးစသည်ဖြင့်ငြိမ်ဝိစွာကပ်ပြီးဒီနေပြီဆိုလို့ရှိရင်ထိုယောဂီပုဂ္ဂိုလ်ကဘာလုပ်ရမလဲ။ဟရိယဝုထုရှိရာဘက်ကိုမိမိထိတ်ထန်ထားတဲ့တဏှာကြီးကြီးတဲ့အချိန်ခါလောက်ဆိုကြစို့။အဲ့ဒီအချိန်လောက်မှာလှမ်းပြီးကြည့်ရတယ်။အဲ့ဒီလိုလှမ်းပြီးကြည့်လိုက်ရင်အရှင်ဘဝင်မနောအကြည်ဓာတ်ကိုတွေးနိုင်ပါတယ်ဒီဘဝင်အကြည်ဓာတ်ကိုမနောဒေါရလို့ခေါ်တယ်အဲ့ဒီဘဝင်မနောအကြည်ဓာတ်မှာအလွန်ကြည်လင်တောက်ပနေတဲ့အာနာပါနပရိဘာဂနမိတ်အာယုံကရှေ့ရှုကြာရောက်နေတဲ့အခါထင်နေတဲ့အခါမှာအဲ့ဒီဒေါရနဲ့အာယုံကိုပူးတွဲသိမ့်စီပြီးဇန်အင်္ဂါတွေကိုဆင်ခြင်ကြည့်လိုက်လို့ရှိရင်ဝိတ္တဝိစာရပီတိဒုက္ခဧကဂရာခေါ်တယ်ဇန်အင်္ဂါ၅ပါးကိုထင်ထင်ရှားရှားတွေ့လိမ့်မယ်ဘဝင်စိတ်ဆိုတာပါလေဘဝင်ဘဝင်ကဘဝအပေါင်းပင်ကဘဝမှာစိတ်အစဉ်မပြတ်ဆဲရေးအတွက်ဘဝရဲ့အကြောင်းတရားအဖြစ်နဲ့ဖြစ်ပေါ်နေတဲ့ဝိပဿစိတ်တစ်မျိုးဖြစ်ပါတယ်ပရိသေရိစိတ်နဲ့မြို့လူစိတ်ဖြစ်ပါတယ်ဒီဘဝင်စိတ်ဟာအတိတ်ကပြုစုပြုထောင်ခဲ့တဲ့အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံဆိုတဲ့အကြောင်းတရားတွေကြောင့်ဖြစ်ပေါ်လာတဲ့စိတ်တမျိုးဖြစ်ပါတယ်လူသားတွေအတွက်ကွက်ပြောမယ်ဆိုရင်အတိတ်သင်္ခါရကံတွေဟာကုသိုလ်သင်္ခါရကံတွေသာဖြစ်ကြပါတယ်ဘဝတစ်ခုမှာခေါင်းဆုံးဖြစ်တဲ့ဘဝင်စိတ်ကိုပရိသေရိစိတ်နောက်ဆုံးဖြစ်တဲ့ဘဝင်စိတ်ကိုတော့သုတိစိတ်လို့ခေါ်ပါတယ်ပရိသေရိနဲ့သုတိကြားဘဝတစ်လျှောက်မှာဝိသိစိတ်မဖြစ်ရင်ဒီဘဝင်စိတ်တွေကဖြစ်နေကြပါတယ်အချို့သောပရိသေရိနဲ့ကပ်နေတဲ့ဘဝင်ကလွဲလျင်အကယ်၍မရဏတဏ္ဍဇောရဲ့အာယုံကယုတ်တရားဖြစ်နေလို့ရှိရင်မရဏတဏ္ဍဇောရဲ့နောင်မှာလဲသုတိစိတ်ကြားခဲ့မယ်ဆိုရင်ပရိသေရိအာယုံယင်းပရိသေရိနဲ့ကပ်နေတဲ့အချို့သောဘဝင်အာယုံတွေဟာယင်းတတ္တမကုံဆုံးသေးတဲ့မရဏတဏ္ဍဇောရဲ့အာယုံဖြစ်တဲ့ရုပ်ကိုပဲဆက်လက်ပြီးအာယုံပြုကြပါလေဒီလိုရုပ်အာယုံမျိုးဖြစ်လျင်တော့ပရိသေရိနဲ့ယင်းဘဝင်အချို့တို့ရဲ့အာယုံကိုပစ္စုပန်လိုပဲပြောရပါတယ်ပရိသေရိဘဝင်သုတိစိတ်တို့ကရေဘူးရအားဖြင့်အတိတ်ဘဝကဒီဃာနိကာလမှာဗရဏတဏ္ဍဇောကယူထားခဲ့တဲ့အာယုံကိုပဲသိပါတယ်အာယုံပြုတ်နေပါတယ်ဥပမာအတိတ်ဘဝဒီဃာနိကာလမှာဗရဏတဏ္ဍဇောကဝိပဿနာကုသိုလ်ဇောဖြစ်လို့အထက်ကပြောခဲ့တဲ့သောတာနုဂတတုတ်တံမှာလာရှိတဲ့အတိုင်းသင်္ခါရတရားတို့ရဲ့အနိစ္စချက်ကိုအာယုံပြုတ်နေတဲ့ဆိုကြစို့ယခုလက်ရှိဘဝပရိသေရိဘဝင်သုတိစိတ်တို့ကလည်းအဲ့ဒီသင်္ခါရတရားတို့ရဲ့အနိစ္စအချက်ကိုပဲအာယုံပြုတ်ပါတယ်သိနေပါတယ်ပစ္စုပန်အာယုံဟူသမျှကိုတော့မသိပါဘူးဒီဘဝင်ကိုပဲမနောဒွာရလို့တုတ်တန်ဤရခေါ်ဆိုပါတယ်ဒီဘဝင်ကိုခုလိုဇန်ငါတွေကိုတင်းစီတော်မြေယောဂီကလှမ်းပြီးအာယုံယူလိုက်တဲ့အခါတင်းစီလိုက်တဲ့အခါဘယ်လိုတွေ့တတ်တယ်လဲဒီအပိုင်းကိုတော့ရှင်းပြဖို့လိုပါလိမ့်မယ်ဒီဘဝင်ကိုအင်ကုဒ္ဒရပါဠိတော်မှာအန်တေကိုဖယားရှင်က
Pabadara Midan, Bakerway Sidan, and Degu, Dilu Hojara Buare, Atakaragale, Sidani, Bawinga Sidan, and Ta, Dilizanga, Dilu Punsu Tavare, Dipunsu Jaya, Ataba, Bali Romala Side, Sigda, Sigya, Bawin Sigu Yinunga, Payashi Hojara Mure Lutiavare, Dibawin Siga, Belu Boshi Dele, Pabadara, ပြုတ်ပြုတ်ပြက်တလက်လက်တော့ပါတယ်လို့ဒီလိုဖျားရှင်ကဟောကြားထားတော်မူပါတယ်ဒီလိုဆိုရင်စိတ်မှာအယောင်ရှိပါသလားလို့တော့မေးစရာရှိတယ်အယောင်တော့မရှိပါဘူးအန်ထတေလေးချက်ကသို့တော့စိတ်ဒီတနည်းပြောရင်ဘဝင်စိတ်အပါဝင်ဖြစ်တဲ့ဟာရယဝတ္ထုယုတ်ကိုမိတွေ့ဖြစ်နေတဲ့စိတ်ဒီစိတ်တစားယုတ်ကိုဖြစ်စေနိုင်တဲ့ဆွမ်းအားရှိပါတယ်ဒီစိတ်ကြောင့်ဖြစ်တဲ့ စေတသယုတ်လက်တွေကိုတခွဲကြည့်လိုက်ရင်ကလတ်တစ်ခုတစ်ခုမှာပထဝီအာဘောတေဇောဝါယောဝေနဂန္ဓရတ္တဩဇာဆိုပြီးသဘောတရားရှင်မျိုးစီရှိတတ်ပါတယ်စိတ်တစ်ခုတစ်ခုဟာစေတသယုတ်လက်ပေါင်းများစွာကိုဖြစ်စေနိုင်တဲ့စွမ်းအားရှိတယ်အထူးသဖြင့်ခုပြောနေတဲ့တမထဘာဝနာစိတ်တို့လိုအစဉ်အတန်းမြင့်နေတဲ့စိတ်မျိုးတွေနောက်ပြောမိဝိပဿနာစိတ်မျိုးတွေဟာ စေတသယုတ်လက်ပေါင်းများစွာကိုဖြစ်စေနိုင်တဲ့စွမ်းအားရှိပါတယ်အထူးသဖြင့်တမထဘာဝနာစိတ်ဝိပဿနာဘာဝနာစိတ်တို့လိုအစဉ်အတန်းမြင့်မားနေတဲ့စိတ်တွေကြောင့်ဖြစ်ပေါ်သွားကြတဲ့စေတသယုတ်လက်တွေမှာပါဝင်တဲ့ဝဏ္ဏတဲ့ဂျူပါယုံဟာဘာသူရရူပအလုံးတောက်ပါတဲ့သဘောရှိပါတယ်မဟာဒီ 4ညံကထက်လင်ထက်တယ်လို့ပူတောက်ပါတဲ့သဘောရှိပါတယ်အလားတူပဲဘဝင်စိတ်ကလည်းစေတသယုတ်လက်တွေကိုဖြစ်စေနိုင်တော့ဒီဘဝင်စိတ်ကြောင့်ဖြစ်ပေါ်တဲ့စေတသယုတ်လက်တိုင်းမှာပါဝင်တယ်ဝဏ္ဏတဲ့ယူပါယုံဟာလည်းတောက်ပါတဲ့သဘောရှိတတ်ပါတယ်ဘဝင်စိတ်နဲ့ရှင်တွဲနေတဲ့ညံကထက်လင်ထက်တယ်လို့နှုတ်လင်နှုတ်တယ်လို့တောက်ပါတဲ့သဘောတော့ရှိပါတယ်ဒီနေရာမှာဘဝင်စိတ်ကို ဖြစ်စေတတ်တဲ့အကြောင်းရင်းကံနဲ့ရှင်တွဲနေတဲ့ဉာဏ်ကထက်လင်ထက်တယ်လို့ဘဝင်စိတ်နဲ့ရှင်တွဲနေတဲ့ဉာဏ်ကလည်းထက်မြက်တတ်ပါတယ်။သောတာနုဂရသုတ်တ္တမလာတဲ့အတိုင်းအကြောင်းရင်းကံကဝိပဿနာကံဖြစ်လို့သင်္ခါရတရားတို့ရဲ့အနိစ္စအချက်ကိုသိနေတဲ့ကံမျိုးဖြစ်နေရင်ဘဝင်စိတ်ကလည်းဒီသင်္ခါရတရားတို့ရဲ့အနိစ္စအချက်ကိုပဲသိနေပါတယ်။ဒီလိုဉာဏ်မျိုးတွေကိုတော့ထက်မြက်တဲ
တဲ့ယူပါယုံအယောင်အဆင်းနဲ့အခြားကလပ်တစ်ခုမှတရှိနေတယ်။ယူပါယုံအယောင်အဆင်းတို့ဟာအလွန်နီးကပ်စွာပုတ်ချုပ်ထိခိုက်ပြီးဖြစ်တဲ့အခါယောဂီပုဂ္ဂိုလ်ကဒီဘဝင်စိတ်ရှိရာဟရိယဝိထုဘက်ကိုလှမ်းကြည့်လိုက်ရင်အဲ့ဒီယူပါယုံတို့ရဲ့အပေါင်းစုကြီးကိုလှမ်းပြီးတော့မြင်တတ်ပါတယ်။ဒီယူပါယုံအပေါင်းစုတွေကကြည်လင်နေတဲ့သဘောရှိပါတယ်။ဒီကြည်လင်နေတဲ့သဘောကိုပဲဘဝင်မနှောအကြည့်လို့တင်စားကအကျိုးရဲ့အမြီကိုအကြောင်းတိုင်တင်စားကခေါ်ခေါ်သုံးဆွဲခြင်းဖြစ်ပါတယ်။ယောဂီပုဂ္ဂိုလ်ကအဲ့ဒီဘဝင်နှောအကြည့်တက်ကိုတော့ပထမသိသိတက်ဖို့လိုပါတယ်။ဒီဘဝင်မနှောအကြည့်တက်ကိုသိသိတဲ့အခါမှာခဏခဏလှမ်းပြီးတော့နှလုံးအိမ်ဘက်ကိုမကြည့်ပါနဲ့။အနည်းဆုံးအာနာပါနပရိပါကနမိတ်အာယုံမှာတဏှာကြီးသူမဟုတ်နှစ်နာရီလောက်ဘာဝနာစိတ်ကရေဝှစ်စွာကပ်ပြီးတည်နေပြီးမှဟရိယဝိထုရှိရာနှလုံးအိမ်ဘက်သို့စက္ကန့်ပိုင်းလောက်သာစိုက်ကြည့်ပါအကယ်၍မတွေ့ပါကကြာကြာမကြည့်ပဲအာနာပါနပရိပါကနမိတ်အာယုံကိုပဲထပ်ပြီးရှုပါတမာရီကိုပြန်လဲထူတော်မှာအာနာပါနပရိပါကနမိတ်အာယုံမှာဘာဝနာစိတ်ကနင်းမြုပ်သွားပြီးအနည်းဆုံး10မိနစ်15မိနစ်လောက်ထပ်ပြီးနင်းမြုပ်သွားပြီဆိုမှတဖန်ပြန်ကြည့်ပါဒီနေ့အတိုင်းလက်ကျင်ပါကကြည်လင်တောက်ပါနေတဲ့ဘဝင်မနှောအကြည့်ဓာတ်ကိုညာနဲ့တွေးမြင်နိုင်ပါတယ်အဲ့ဒီလိုဘဝင်မနှောအကြည့်ဓာတ်ကိုသိသိနိုင်တဲ့အခါအာနာပါနပရိပါကနမိတ်ကိုပဲပြန်အာယုံယူကပထမဇံကိုထပ်ပြီးတော့ဝင်လာပါဇံမထားတဲ့အခါဘဝင်မနှောအကြည့်ဓာတ်ကိုထပ်ပြီးသိသိကြည့်ပါဒီလိုသိသိလိုက်တဲ့အခါဘဝင်မနှောအကြည့်ဓာတ်ဆိုတဲ့မှန်နေမှာမိမိရှိပွားနေတဲ့အာနာပါနပရိပါကနမိတ်အာယုံကိုရှေးရှုကြားရောက်နေတာထင်နေတာကိုတွေ့ပြီဆိုရင်ဇန်အင်္ဂါတွေကိုသိသိနိုင်ပြီဖြစ်ပါတယ်
ဇန် အင်္ဂါ 5 ပါး ဝိတ္တ ဝိစာရ ပီတိ ဒုက္ခ ဧကဂ္ဂရာ ဆိုပြီး ပထမ ဇန် မှာ ဇန် အင်္ဂါ 5 ပါး ရှိပါတယ် ဝိတ္တ ကြည်လင်နေတဲ့ အာနာပါန ပရိဘဂ နမိတ် အာယုံ ပေါ်သို့ စိတ်ကို ရှေးရှုတင်ပေးခြင်း သဘော ဝိစာရ အာနာပါန ပရိဘဂ နမိတ် အာယုံကို ထက်ခါထက်ခါ သုံးသက် ဆင်ញင်နေခြင်း သဘော ပီတိ အာနာပါန ပရိဘဂ နမိတ် အာယုံကို နှစ်သက်နေခြင်း သဘော ဒုက္ခ အာနာပါန ပရိဘဂ နမိတ် အာယုံ၏ အယတာကို ချမ်းချမ်းသာသာ ခံစားနေခြင်း သဘော ဧကဂ္ဂရာ အာနာပါန ပရိဘဂ နမိတ် အာယုံ တစ်ခုတည်းပေါ်သို့ စိတ်ကြောက်ရွံ့တည်ငြိမ်နေခြင်း သဘော ပေါင်းလိုက်တော့ သဘောတရား 5 ခု သဘောတရား 5 ခုတို့ရဲ့ အပေါင်းကိုတော့ ဇန်လို့ခေါ်တယ် ဝိတက် ဝိစာရ ပီတိ ဒုက္ခ ဧကဂ္ဂရာ ကလုံးစီ တလုံးစီကိုတော့ ဇန်အင်္ဂါလို့ခေါ်တယ် လဲတခုဆိုကြပါသူ ဝင်ယိုးတို့ လဲဘိန်းတို့ တဘိုးတို့ စသည်ဖြင့် အားလုံးပေါင်းစုထားတဲ့ အပေါင်းစုကိုတော့ လဲလို့ခေါ်တယ် တခုစီ တခုစီ ဖြုတ်ထားလိုက်တော့ ဒါကဝင်ယိုး ဒါက လဲဘိန်း ဒါက တဘိုး စသည်ဖြင့် တခုစီ ခွဲခြားပြီးတော့ ခေါ်ရတယ် အဲ့ဒီပုံစံတိုင်းပဲ ဒီဇန်အင်္ဂါ 5 ခုတို့ရဲ့ အပေါင်းကို ဇန်လို့ခေါ်တယ် မီရှုမှုပြန်နေတာကို ဇန်လို့ခေါ်တာ မဟုတ်ပါဘူး အဲ့ဒီဇန်အင်္ဂါ 5 ခုတို့ရဲ့ အပေါင်းစုကို ဇန်လို့ခေါ်တယ် တခုစီတခုစီကိုတော့ ဇန်အင်္ဂါလို့ခေါ်ပါတယ် အဲ့ဒီဇန်အင်္ဂါ 5 ပါးက ဘုံကြီးပြောတော့မပြောချင်ပါဘူး ဒါပေမဲ့လည်း တရားပွဲကိုလာရောက်မနာနိုင်လို့ တကယ်လက်တွေ့လည်း ဒီဌာနမှာ လာရောက်ပြီး အားမထုတ်နိုင်လို့ တရားပွဲကလေးကိုပဲနာပြီး အားထုတ်ရမိ အဝေးက တရားနာတဲ့ပုဂ္ဂိုလ်တွေအတွက် ငင်းညာပြီးတော့ နည်းနည်းတော့ ပြောရမှာပေါ့ ဇန်အင်္ဂါ 5 ပါးက စင်ញင်စမှာ များသောအားဖြင့် ယောဂီပုဂ္ဂိုလ်တို့ရဲ့ ဉာဏ်မှာ တလုံးစီ ပေါ်ရပါတယ် ယောဂီက ထက်ခါထက်ခါ ၄ခြင်းမှန် များလာလို့ရှိရင် ထက်ခါထက်ခါ ၄ခြင်းရင်တော့ ဉာဏ်ထဲမှာ ပြိုင်သူပေါ်ပါတယ် တကယ်၍ ဒီဇန်အင်္ဂါတွေက ဉာဏ်ထဲမှာ မထင်မရှားဖြစ်နေသေးရင်တော့ မိမိရှုမြဲဖြစ်တဲ့ အာနာပါနပရိဘဂ နမိတ် အာယုံမှာပဲ စိတ်ကို ငြိမ်ဝှက်စွာ ကပ်ပြီးတော့ တည်နေအောင် ကြိုးစားရတယ် ကြိုးစားလိုက်တဲ့အချိန်ခါမှာ ငြိမ်ပြီဆိုမှ တစ်ခါပြန်ကြည့်ပါ ဇန်ဝင်စားမှုအချိန် တစ်နာရီကျော်မှ ၄ခြင်းမှာ အဲ့ဒီလို ၄ခြင်းမှန် များလာရင် ဒီဇန်အင်္ဂါတွေကို ဗျိုင်းသူပေါ်တာ တွေ့နိုင်ပြီ တွေ့လိုက်တဲ့အချိန်ခါမှာ ယောဂီပုဂ္ဂိုလ်က ဒီပထမဇန်သမားတွေကို ခိုင်ခန့်အောင် ဝတိပေါ် 9ရက် နိုင်နေအောင် ၄ခြင်းရပါတယ် ဇန်အင်္ဂါကို အချိန်မရွေးစင်ရင်လို့ရအောင် ၄ခြင်းရတယ် ဒီဇန်ကို ဝင်စားတဲ့အချိန်ခါမှာ အချိန်မရွေးဝင်စားလို့ရအောင် ၄ခြင်းရတယ် ထားကျင်တဲ့အချိန်ခါမှာ အချိန်မရွေးထားလို့ရအောင် ၄ခြင်းရတယ် တနာရီဒိဋ္ဌိရင် တနာရီရအောင် တမိနစ်ဒိဋ္ဌိရင် တမိနစ်ရအောင် ၄ခြင်းထားရတယ် အဲ့ဒီဇန်အင်္ဂါကို စင်ခြင်းတဲ့အပိုင်းမှာ မနောဒရဝဇန်နဲ့ စင်ခြင်းတဲ့အပိုင်း ဇောနဲ့စင်ခြင်းတဲ့အပိုင်းဆိုတာ နဂဏရှိတယ် နဂဏရှိတဲ့နဂ မနောဒရဝဇန်နဲ့ စင်ခြင်းနာပဲဖြစ်ဖြစ် ဇောနဲ့စင်ခြင်းနာပဲဖြစ်ဖြစ် အားလုံးအတူတူပဲ အာဝဇနဝတိနဲ့ ပစ္စဝေခဏဝတိဆိုပြီးတော့ ဒီလိုနှစ်ခုခွဲထားတယ် မနောဒရဝဇန်စိတ်နဲ့ ဇန်အင်္ဂါကိုစင်ခြင်းနာကို အာဝဇနဝတိ ပစ္စဝေခဏဇောစိတ်နဲ့ ဇန်အင်္ဂါကိုစင်ခြင်းနာကို ပစ္စဝေခဏဝတိလို့ ဒီလိုနှစ်ခုခွဲခြားသတ်မှတ်ထားတယ် ပေါင်းလိုက်တော့ ဝတိဘော 9 ရံပဲ ဒီဝတိဘော 9 ရံနိုင်နေအောင်တော့ လေ့ကျင့်ပေးရပါတယ် ဒုတိယဇန်သမားတွေ လေ့ကျင့်လို့ကျင့်တတ်ပြီဆိုရင်တော့ ဒုတိယဇန်ကိုကူးနိုင်တယ် ပစ္စကနိယ ဉာဏ်နှုတ်တဲ့ပုဂ္ဂိုလ်များကတော့ ဝိတ္တနဲ့ ဝိစာရနှစ်ခုကို တလုံးစီဖြုတ်ရတယ် ဉာဏ်ထက်တဲ့ပုဂ္ဂိုလ်များဖြစ်ခဲ့ရင်တော့ ဝိတ္တနဲ့ ဝိစာရကို ဂိုင်းသူဖြုတ်လို့ရတယ် အဲ့ဒီတော့ ဘယ်ဖြုတ်မလဲမေးတော့ ဖြုတ်ပုံနည်းစနစ်တော့ရှိပါတယ် ဒီဝတိဘော 9 ရံနိုင်နေအောင် ပထမဇန်ကို လေ့ကျင့်ပြီးတဲ့ သူတော်ကောင်းက ဒီပထမဇန်သည် နိဝရဏယံသူနဲ့ နိကတ်တယ်လို့ ပထမဆင်ခြင်မှာ နိဝရဏယံသူဆိုတာက စိတ်ကလေးက တော်တော်ကလေး အာနာပါနပရိဘဂ နမိတ်မှာ ငြိမ်သွားမှ ဒီရွာကဒေါသမောဟစတဲ့ နိဝရဏအညစ်အကြေးတွေက ကွာကျသွားတယ် မငြိမ်ခင်မှာ ဒီရွာကဒေါသမောဟစတဲ့ နိဝရဏတွေက ကလေးစီဝင်ဝင်ပြီးတော့ နှောက်ရှက်တတ်တဲ့ သဘောရှိတယ် ဒါကြောင့် ဒီပထမဇန်သည် နိဝရဏယံသူနှင့်လဲ နီးတယ် ဒုတိယဇန်လောက်လဲ မငြိမ်သက်ဘူး ဝိတ္တဝိစာရတွေကလည်း
young yin jan and the washi day. Tajong, Jubia luded at the washi day. Jubia luded at wet. Ane do, san inga le shi day. Pelu young yin jan and the lelu miro. Imidoga, yin the red the marigu lojini re. Turo gong rip shi jade. Pelu yin them with the marigu, a loshi ni re. Turo gong to a po. Di ayung bogu, segligu dini bini yaragua. Pen mani re. Di ayungu, taka taka. ตรงตันนี่ยารากูก็เป็นมานี่เด้ตาจองไอ้บิมันหมู่ชื่อนี่แหละด้วยเสียจันนั้นนี่แหละอมูยาดมิวเวลุดิโลดบ่บ่บี้รอวิเดวิสารากูอลุไม่ชื่อได้สิทธาเนี่ยมะเดนยาเวเนี่ยใหญ่เนี่ยปูก้องมาเวมะต้องตะยาเวเนี่ยใหญ่เนี่ยปูก้องมาเวสุดเด้ดิโลสิทธาမျိုးเนี่ยอลุจีเลนตอกบ่านี่แหละดิอานาปานะปริปะกาณะเมกูเสกลิกะไสบี้กัจจิบี้ยาเด้ชุนี่ยาเด้ ไอ้เชิงคามาวิเดวิสาระเกี่ยวดวาเลยเนี่ยปิริทุกข์เอกกระดาสุเรสังเองกาตรงมาชื่อเดดุริยะจังกูกู้ดวาเลยเนี่ยไอ้ดุริยะจังกูเลวะดีวงาเรนายเนอเลเจียนยาเรตติยะจังตมาริดุริยะจังกูวะดีวงาเรนายเนอเลเจียนปี้ได้อาคาตติยะจังกูกู้จิ๋นดุริยะจังกูวนซาปี้น่อดุริยะจังมาถะกาดีโลสิญญ์มา တဲ့ဒီဒုတိယဇန်သမာပတ်ဟာဝိတ္တဝိစာရဆိုတဲ့ဒီကတ်တဲ့ရန်လို့ရှိတယ်။နဲ့ပိတိကိုပြန်သိသိပြီးဆင်ញံကြည့်ပါ။ဒီပိတိဟာစိတ်လုံရှားမှုကိုအများဆုံးဖြစ်စေတတ်တဲ့အတွက်ယုံရင်ကျန်နေရကကျိုးပြလွယ်တဲ့သဘောရှိတယ်။၃ဒုက္ခနဲ့ဧကဂရာကိုသိသိပြီးပြန်ဆင်ញံကြည့်ပါ။ဒီဒုက္ခဧကဂရာဆိုတဲ့ဇန်ယံကနှပါရှိတဲ့တတိယဇန်ကပုံညင်တတ်တယ်။ အဲ့ဒီလိုဆင်ញံပြီးနောက်ဒုတိယဇံကိုအလုံးမရှိတဲ့စိတ်ထားပူညင်တတ်တဲ့တတိယဇံကိုအလိုရှိတဲ့စိတ်ထားနဲ့ဒီအာနာပါနပရိဘာဂနမိတ်အာယုံကိုပဲစိုက်ရှုရတယ်။ရှုလိုက်လို့ပိဋိပြုတ်သွားခဲ့ရင်ဒုက္ခဧကဂရာဆိုတဲ့ဇံအင်္ဂါနှပါရှိတဲ့တတိယဇံကိုစိုက်နေ။စိုက်ရင်ဝတိဘော 9ဇံကိုဝတိဘော 9ရက်နိုင်နေအောင်၄ကျင့်ပြီးတဲ့အခါစရုဒ္ဓဇံကိုကူးခြင်းရင်တတိယဇံကိုဝင်စားပြီးနောက်တတိယဇံမှာထကဒီလိုဆင်ញံပါ။၁ဒီတတိယဇံသမာပတ်ကပီတိဆိုတဲ့၄ကတ်တဲ့ယန္တုရှိတယ်။၂ဒုက္ခကိုပြန်သိသိပြီးဆင်ញံကြည့်ပါ။စိတ်ချမ်းသာရင်စိတ်ထဲမှာတသိမ့်သိမ့်နဲ့နည်းနည်းတော့လှူရှားနေတတ်တယ်။ဒါကြောင့်ဒုက္ခဟာ ယုံရင်ကြမ်းတဲ့တဲ့သဘောရှိတယ်။ယုံရင်ကြမ်းတဲ့အတွက်ပျက်စီးလွယ်တဲ့သဘောရှိတယ်။၃ဥပိ္ပခာဧကဂရာခေါ်တဲ့ဇံအင်္ဂါနှပါရှိတဲ့စရုဒ္ဓဇံကတော့ပူပြီးညင်တတ်တယ်။ဒီလိုဆင်ញံပြီးနောက်ဒုက္ခကိုအလိုမရှိတဲ့တတိယဇံကိုအလိုမရှိတဲ့စိတ်နဲ့ပူပြီးညင်တတ်တဲ့ဥပိ္ပခာဧကဂရာဆိုတဲ့ဇံအင်္ဂါနှပါရှိတဲ့စရုဒ္ဓဇံကိုလိုချင်တဲ့စိတ်နဲ့ဒီအာနာပါနပရိဘာ
ဒီကနေ့ဒီနေ့ကျွန်တော်တို့ဘာသာပရိဘာကနာမိတ်ကိုပဲထပ်ပြီးရှုနေခဲ့ရင်ဒုက္ခပြုတ်သွားရင်ဥပေက္ခခေါ်တဲ့အလုံးငြိမ်သက်နေတဲ့ဝေဒနာတစ်မျိုးဝင်လာလိမ့်မယ်ဥပေက္ခဧကဂရာခေါ်တဲ့ဆိုင်ငါနှမျိုးရှိတဲ့စရုဒ္ဒဇံကိုဆိုင်မယ်ဒီစရုဒ္ဒဇံကိုဆိုင်မဆိုင်ဘူးတည်နိုင်တယ်အမတ်သားကတော့အသက်မရှူရင်မဖြစ်ပါတယ်အသက်ရှူနေသေးရင်တော့စရုဒ္ဒဇံကိုမဆိုင်သေ
Eri seroda dangule, wadi bongare, naine on lejen bire cheng kama, tu yogi duro gonga, pegam tangu, ujen dale, kamatan lize rega, ujen ne kamatangu, guru yade. Yoku miawi den sabi gera garo, jedu roshen, pao siaro piagi hojaro mutare, seroda dandamari sura bale, pawensai sura bale, san enga jongnya, sadi rugu, tamata wibe dana bawana. Lila lesa, atau dulu jare, demam bisa nyata juga biro, nyawa ini sebagai jenis cipare. Alungdo, demam bisa bangun nerewa, kawadu kawada alu, yaman angedu nangeda alu, biaya yoga, kencing kuai, kucing nyapia, jama chanda jawadi.